အားလုံးပဲမင်္ဂလာပါ TechnicAlliance မှာကြိုဆိုပါရစေအခုဗီဒီယိုက cable color code တွေအကြောင်းရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော်တို့ဟိုးရင်ချိန်တုန်းက cable wire တွေကို single phase မှာ line ကြိုးအဖြစ် red yellow blue တွေကတေးအောင်ကိုအသုံးပြုခဲ့ပြီးတော့ neutral ကို black အမဲရောင်ကိုအသုံးပြုခဲ့ပြီးတော့အကျိုး circuit protected ကိုတော့ green and yellow ဆက်ထားတယ်ဝါစိညာကျိုးကိုအသုံးပြုခဲ့ကြပါတယ်3 phase system မှာတော့ red yellow blue ဒီအောင်သုံးမျိုးကိုအသုံးပြုပြီးတော့ neutral ကို black circuit protected conductor အဝါယာကိုတော့ green and yellow ဆက်ထားတဲ့ဝါ finger ကိုအသုံးပြုခဲ့ကြပါတယ်အခုလက်ရှိဒီဘက်ခေတ်မှာတော့ single phase system မှာ line ကြိုးကို brown အညွှရောင်အသုံးပြုပြီးတော့ neutral ကို blue အပြာရောင်အသုံးပြုပြီးcircuit protected conductor အဝါယာကိုတော့ green and yellow စိမ်းဝါကြောင်အသုံးပြုပါတယ်3 phase system မှာတော့ brown black gray အရောင်3ရောင်ကို line ကြိုးအဖြစ်အသုံးပြုပြီး neutral ကို blue အပြာရောင်ဖြစ်အသုံးပြုပြီးတော့ဒီ circuit protected conductor အောက်ဝါယာကိုတော့ green and yellow စိမ်းဝါကြောင်အသုံးပြုပါတယ် Technic new color cable color code system တွေကိုအတူကောက်အနေနဲ့ BBG PG brown black gray blue yellow and green ဆိုပြီးတော့အတူကောက်အနေနဲ့အလွယ်တကူမှတ်သားနိုင်ပါတယ်